ဝင်းနေကြောင်းကိုမင်းကိုနိုင်ရဲ့အသက်50ပြည့်မွေးနေ့ထိမ့်မဲ့ဖြစ်ယူဇနာဥယင်မြို့တော်64ရပ်ကွက်မှာထိန်လင်းကုသိုလ်ဖြစ်စေကန်းတဲ့အခမဲ့ကွန်ပျူတာသင်တန်းကိုဖွင့်လှစ်ခဲ့တယ်လို့သိရပါတယ်ရပြီအော်တိုဘာလ17ရက်နေ့ကိုမင်းကိုနိုင်ရဲ့မွေးနေ့အမှတ်တရဖြစ်ရည်စူးကျင်းပတာဖြစ်ပြီးအဲ့ဒီခမ်းနားကိုကိုမင်းကိုနိုင်ရဲ့မိခင်နဲ့အတူ88မျိုးဆက်ကျောင်းသားခေါင်းဆောင်တွေလူမှုရေးပညာရေးပရဟိတအဖွဲ့တွေနဲ့ရုပ်ရှင်သရုပ်ဆောင်ကိုပြည်သူတို့အပါအဝင်ပြည်သူလူထုအယောက်900ကျော်တက်ရောက်ခဲ့ပါတယ်။ကိုမင်းကိုနိုင်မွေးနေ့အမှတ်တရအခမဲ့ကွန်ပျူတာသင်တန်းကိုကွန်ပျူတာဆယ်လုံးနဲ့စတင်ဖွင့်လှစ်ခဲ့ပြီးကိုမင်းကိုနိုင်ကဒီကွန်ပျူတာသင်တန်းဘာကြောင့်ဖွင့်လှစ်ရလဲဆိုတဲ့အကြောင်းပြောကြားခဲ့ပါတယ်။ကွန်ပျူတာမသိနိုင်တဲ့ကိစ္စတွေအများကြီးများပါတယ်။ကျွန်တော်တို့ကွန်ပျူတာမတက်လို့မရတော့ဘူးနိုင်ငံတကာမှာကလေးတိုင်းနှုတ်ဖို့ပေါ်တဲ့ဒီသိပ်ဆောင်ကွန်ပျူတာလေးတွေကန်ပြီးတော့ကျောင်းတက်နေစာပေတဲ့အချိန်မှာကျွန်တော်တို့ကလေးတွေကွန်ပျူတာမကန်ဘူးလို့ဘယ်လိုမှမဖြစ်ပါဘူးဒါကြောင့်ဘယ်တော့ပဲဆင်းရဲကလေးဘယ်တော့ပဲမပြည့်စုံဘူးကွန်ပျူတာသိနိုင်အောင်လို့ကျွန်တော်တို့ကြိုးစားတာပါထိန်လင်းကုသိုလ်ဖြစ်စေကံကိုတော့ຫນွေဦးနှလုံးသားပတိပြပွဲကရောင်းချရတဲ့ငွေတွေပါဝင်နိုင်ကူညီမှုအသင်းရန်ကုန်ကလည်းကုညီပံ့ပိုးပေးခဲ့ပြီးတပတ်ကို3ရက်အခမဲ့စေကူတမှုပေးမယ်လို့သိရပါတယ်။တွေးလူတွေအဖွဲ့အဖွဲ့တော့ဒီနေရာမှာစပြီးတော့ဒီအမှတ်ပြတောင်းလိုက်တယ်။ကျွန်တော်ဝင်နေတာဖြစ်နေတယ်။ပတိကားရောင်းရမှုရည်စေကံကိုတူမှာတခုကွန်ပျူတာတွေတူတာတခုစာအုပ်တွေတူတာတခုနောက်ဆုံးတွေးလူတွေအဖွဲ့အဖွဲ့ပြီးတော့တွေးလူကြမှာတခုအလူလေးမျိုးနဲ့ကျွန်တော်တို့စပါမယ်အဲ့ဒီအလူကဟောဒီတက်ရောက်လာတဲ့ပေးတက်ကြီးရဲ့အလူလေးဖြစ်ပါတယ်ကိုနိုင်ရနိုင်ရလေးတွေစရင်အပြင်ကိုရဲ့နောက်မျိုးဆက်တွေဖြစ်တဲ့ရင်းသွေးတွေအနာဂတ်ကိုကျွန်တော်တို့အာမခံရရှိအောင်စုပေါင်းကြတာပါအဲ့ဒီမွေးနေ့အမှတ်တရပွဲမှာပဲမြင့်တာရှင်တွဲလူဖွဲ့ကိုလည်းကိုမင်းကိုနိုင်ကဥဆောင်ဖွဲ့စည်းပေးခဲ့ပြီး88မျိုးဆက်ចောင်းသားတွေနဲ့အတူတရုတ်ဆောင်ပြည်တည်ဦးကလည်းတွဲလူရှင်ဖွဲ့မှာပါဝင်ခဲ့ပါတယ်ဘဝဆန်တွဲခေါ်နဲ့မင်းမင်းမူမူယူယူမိုက်မိုက်ចောင်းနဲ့နဲ့တူးမိဒီကစတော့ရှင်းရှင်းနိုင်မွေးနေ့အမှတ်တရဖြစ်ကဗျာဆရာတွေနဲ့အနုပညာရှင်တွေပူးပေါင်းပြီးကဗျာရွတ်ဆိုတာ performance ပြုလုပ်တာတချင်းဆိုတာတွေပါဝင်ကိုမင်းကိုနိုင်ရေးဆွဲထားတဲ့ပကြီကားတွေကိုပုံနှိပ်ပကြီကားတွေဖြစ်ပြောင်းလဲကရောင်းချခဲ့ပြီးထိန်လင်းကုသိုလ်ဖြစ်စေခံအတွက်ရံမုံငွေရှာပေးခဲ့တယ်လို့သိရှိရပါတယ်ရှင်